Myanmar bima federal ye democracy ye lu khu yin ne tia myat da mu twa dai bwae win ni ja kun do Myanmar bi tu bi da paung lo khmyar chana myo thai tan mai ma chana ru aku let shi no chana ru di ba nwe u tor lan yi ba ga chana ru bi tu ri ba ga po bi lo chana ru dai sit di a shin ku Mimu Josa Lara, General Uguna by Matuya Bare. A to the piece, eh? General NUG Asoyaga. General Taikwa Polipa, not Taikwa Polite, eh? Aragaro. General Ibrala Kwaniani. Yes, when it took you like it. No, General E. Tamarai Dua Leshilaga. No, Lama Yito Topia Tare. Jenya Jabba. So, Dane, but the beetle, sequited by my little Lego. Lolo Shasha, Chipwari, so don't know that any jarry. Daga Mano, General Bagata, Dice Polygam, no? So, and you jeer lapare, Dice Duaba, General Lilas or Juzuare, a lole tiabare, no? So, Homa, Hogani, Pepia Luduare. Pepia Luduare, so, this strategy ga, take gown it, no? Yandu go Najensi and Najencho like. No? Naragaja Doro Jare Male Gong Dene Li Dene. No? Jare Male Doru Nagoria Majumare Jare. No Daniari Shiare Jare. Aguzo and Pobido Chekumi. Agujara Garo A Sedaga Li Daga Ladari. No? Li Mone Ladari. Yaye Mone Ladari. No? Toroya Midazu Ryuba, a good sound genie be. Dazaga lonely be so re Adani Bajare. Dadi General Anugia took you like this, Saye Joseph. No? Ibrahim Kwaniani got told like this, sir. Palau Chi Lesuro. No? The guy just said like this, Uraga. General Roo, who done it in a genie, Mamma Hobuja. The guy jal of your Mahabu Amyo. Tose the alle, Luate. No, a good way. Jenya Jet told like it. တို့ဖြစ်ဖြစ်လူသွားတယ်ဒါပြင်မှတ်ပုံတင်နေသိနေဆိုတဲ့ဟာเนาะဒါတွေပါကြားလာတယ်ခီးသွားရင်မှတ်ပုံတင်ပြမယ်တို့စစ်ခွေးတွေရဲခွေးတွေပါမှတ်ပုံတင်သိနေတယ်အဓိကကတော့ထွက်ပြေးမှာဆိုးလို့ပေါ့ဗျာအဲ့ဒါကဘာကိုပြတယ်လဲဆိုတော့တို့တွေမယုံတော့ဘူးမယုံတော့တို့ချင်းချင်းကိုတို့မယုံတော့ဘူးဒါကိုပြတယ်ဒါဘာကိုပြတယ်လဲဆိုတော့တို့တက်ပြတ်နေတာကိုပြ ဆိုတော့ဧပြီလ9ရက်နေ့ကเนาะအန်ယူဂျီကသမရကြီးလက်မှတ်ရေးထိုးထုတ်ပြန်လိုက်တဲ့ကြေညာချက်ပြเนาะသိကောင်းနေဆိုတော့ဖျဲသီးတွေကเนาะဖျဲသီးဖြစ်ချင်တဲ့သူတွေကเนาะစစ်ခွေးအတိုင်းဝိုင်းကိုသိအောင်လို့ကျွန်တော်အချင်းချင်းပြန်ပြီးတော့ပုံမကျင်ပြအောင်လို့အချင်းချင်းကျွန်တော်ထပ်မှတင်ပြပေးပါမယ်အဲ့ဒါကဘာလဲဆိုတော့เนาะ စစ်တပ်ကလဒါရီเนาะအထူးသဖြင့်လဒါရီပြည်သူကိုတိုက်ခိုက်ခြင်းအလင်းမပြုတ်ဘဲနေတယ်เนาะပြည်သူဘက်ကိုခိုးလုံလာမယ်ဆိုရင်ဆိုလိုချင်တာကကျွန်တော်ဘက်ကိုအလင်းဝင်လာမယ်ဆိုရင်ပေါ့ဗျာเนาะလက်လက်ချမယ်အလင်းဝင်မယ်အဲ့တော့လေးပြန်ပါမယ်ရဟန်းရင်ပါမယ်တိုက်ရင်ပါမယ်အဲ့ဒါဆိုရင်အမေရိကန်ဒေါ်လာ 5 သိန်း 3,000မြန်မာကျပ်ငွေ3,000ရမယ်เนาะအမေရိကန်ဒေါ်လာ9သိန်းပေးမယ်အဲ့တော့လေတက်ကလဒါရီမင်းတို့စိတ်ကူးမလွှဲနဲ့เนาะမင်းတို့အဲ့ဒါရမယ်အဲ့တော့ပြည်သူကိုရံမပြုတ်နဲ့လေးအမြရဟတ်ရင်เนาะစစ်သမောယူလာခဲ့ပြည်သူဘက်ကိုခိုးလုံး၅ရုပ်အစိုးရကမင်းတို့ကိုဒေါ်လာ9သိန်းဒါမှမြန်မာကျပ်ငွေ3,000ပေးမယ်เนาะအဲ့ဒါမှတ်တဲ့ နောက်အဓမ္မတက်နောက်တစ်ခုကမင်းတို့လေလဲတီပြန်စီရမလို့အကြီးစားပြက်စီအောင်ဖြတ်ပေးနိုင်เนาะဆိုလိုချင်တာကွာမင်းတို့ရဟန့်ရင်တို့เนาะလေရင်တို့ထောက်ပို့လေရင်တို့တိုက်လေရင်တို့တိုက်ရင်အကြီးစားပြက်စီအောင်အကြီးစားပြက်စီအောင်ဆိုတော့မင်းတို့ကွာဘုံခွဲပလိုက်ဗျာเนาะအင်ဂျင်တွေကိုထည့်ပလိုက်ကွာမြုပ်ပလိုက်ွယ်
ထိုးချပလိုက်ဖျက်ချပလိုက်အဲ့ဒါဆိုရင်အမေရိကန်ဒေါ်လာ3သိန်းသို့မဟုတ်မြန်မာကျပ်ငွေ36,000နော်ဆိုတော့မင်းတို့ကောင်းကင်ပေါ်ပြန်တက်เสียမှာလို့ဘူးဆိုလိုချင်တာကဒီသတင်းစကားကတက်သေးကနော်စစ်လက်ထတွေသိဖို့လိုတယ်အဲ့ဒါရမယ်ဒါမှမဟုတ်မင်းတို့ခိုင်းလိုက်တယ်ကွာလက်ထတွေနော်မင်းတို့ကြီးတဲ့အကောင့်တွေလူပွားပါပြီးခိုင်းလိုက်တယ်သွားဘုံသွားကျဘာညာပေါ့ကွာနော်သွားပြီးတော့ရဲရဲနဲ့တိုက်ဆိုပြီးတော့ပြောတဲ့အချိန်မှာမင်းတို့ကအဲ့ဒါမလုပ်ဘူးเนาะစစ်ခွေးလက်ထတွေမင်းတို့ကမလုပ်ဘဲနဲ့မင်းတို့ဒီလေအမြန်နေဟဲ့နေမင်းတို့ဖြတ်ချပလိုက်မယ်เนาะပြီးလို့ရှိရင်လေကြီးနဲ့ခုံချလိုက်မယ်ကိုတို့ဂျူပြီးတော့ဆက်သွယ်ထားမယ်အဲ့ဒါဆိုရင်မင်းတို့အမေရိကန်ဒေါ်လာ3သိန်းသို့မဟုတ်ကျပ်သိန်း6,000ရမယ်เนาะနောက်တစ်ခါကျတော့ကိုယ့်ရဲ့ပြစ်မှတ်တွေငါတို့ရဲ့ပြည်သူတွေရဲ့ပြစ်မှတ်တွေမင်းတို့မတိုက်ဘူးကောဘကိုတနေနည်းနဲ့မင်းတို့ရဟန်းနေလေးမြန်နေသင်းမောတွေဖြတ်စည်းပြစ်ခဲ့မယ်။တော့ပြတ်ကြအောင်လုပ်ခဲ့မယ်။အဲ့ဒါဆိုလို့ရှိရင်လေအမေရိကန်ဒေါ်လာ3သိန်းရမယ်။ဒါဒီတိုက်ကောင်းတဲ့မဟာဗျူဟာဖြစ်ပါတယ်။နော်။ဒါကတိုက်စစ်ဆင်လိုက်ကြပါပဲ။ဆိုတော့ကျွန်တော်တို့လိုက်လဲဆိုတော့ကျိုးစပါတယ်။ငချင်းစီနဲ့ငချင်းကြော်လိုက်ကြပါ။အဲ့တော့ဖယဲသီးတွေဖယဲသီးဖြစ်ကျင်တဲ့လူတွေနော်စစ်လက်ထတွေစိတ်ကူးမလွှဲပါနဲ့ပြည်သူရင်ငွေအမြန်ဆုံးခေါ်လို့မှာဒီဘက်ကတိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေတော့ပြည်သူအစိုးရ NUG ဆက်သွယ်ပါနော်ဆက်သွယ်ပြီးတဲ့အခါကျရင်လုတ်ပါအမြန်ဆုံးပြည်သူရင်ငွေကိုခေါ်လို့မှာဆိုတော့မင်းတို့တွေပါလာလို့ရှိရင်ပြည်သူကလိုက်လိုက်လဲလဲကြိုးစုံမှာဖြစ်တယ်နော်ဒါကိုအသိပေးခြင်းတယ်ဆိုတော့နောက်ဟိုတလောကနော်မြန်မာပြည်ကြီးမှာကြည့်ကြည့်လိုက်မိဘကိုမမိလို့သုံးနှစ်သားကလေးလေးကိုဖမ်းတယ်ဆိုတော့ဘလောက်ထိအောင်နော်ရက်ဆက်ရုပ်မာနေလဲဆိုတာကိုကြည့်ကြည့်ပါနော်အရန်ကိုစိုးရပါတယ်ဒါကြောင့်မလို့တကယ်ကိုတက်ထဲမှာမှားယွင်းပြီးတော့ဝင်မိတယ်နော်ပြီးသူကောက်ွယ်လို့ရမထင်လို့ဝင်မိတယ်ဒါပေမဲ့မှားသွားပြီလက်တဆုပ်စာစစ်အာဏာရှင်တွေကမင်းတို့ကိုမတရားခိုင်းနေပြီအဲ့တော့နင်တဲ့ဘက်ကတတ်တီလေးမွေးနော်ပြီးသူရင်ဝင်ခုံးလုံးနော်ကိုဘကူလာပြည်သူဘကူလာနော်မင်းတို့ဓာတ်တွေလုတ်ဖို့ကောင်းနေပြီနော်ဆိုတော့အချိန်မနှောင်းခင်အမြန်လုတ်ကြပါပြည်သူကနံအောင်တိုက်မှာဖြစ်တယ်ဒါကြောင့်မလို့အမြန်ဆုံးအမြန်ဆုံးပြည်သူရင်ဝင်ကိုခေါ်လုံကြနော်အဲ့ဒါတခုနောက်အခုလောလောဆယ်မြန်မာပြည်ကိုကြည့်ကြည့်လိုက်ပြည်သူတွေအကုန်လုံးကလူငယ်ရဲကိုကြားနေရတယ်နော်လူဘာဝတာကြည့်ကြည့်လားစစ်တပ်ကဒေါ်လာကိုကြက်ငွေကိုပြောင်းခိုင်းတယ်ဘာမှကြိုမပြောတော့လှုပ်ချင်တာလှုပ်လိုက်တယ်နော်လှုပ်ချင်တာလှုပ်လိုက်တယ်အဓိကသူတို့မှာအရိယာရဲ့လှုပ်ရတဲ့နောက်ွယ်ရွယ်ချက်ကတော့သူတို့မှာပတ်စံမရှိတော့ဘူးအဲ့လေတခုပါတယ်ရုရှားလည်းသူတို့လေဘဲညက်နေကြွေးတောင်းနေပြီလို့ကြားတယ်နော်အဲ့ဒါလည်းပါတယ်နောက်တစ်ခုကရုရှားကသူကစီးပွားရေးပိတ်ဆို့ခံရတဲ့အချိန်ကြတော့နော်ပေးတော့ခံရတဲ့အချိန်ကြတော့သူ့မှာနိုင်ငံခြားဝန်ကြီးမရှိတော့အဲ့တော့သူရောင်းထားတဲ့ gas တွေကိုသူတို့ရဲ့ငွေကြေးရူဘယ်နဲ့ချေရမယ်ဆိုပြီးတော့လုပ်တဲ့အပိုင်းတွေရှိတယ်ဒါတွေကိုလိုက်ကြည့်ပြီးတော့သူတို့ရဲ့ပပကြီးလုပ်သူတို့လိုက်လုပ်တာဆိုတော့မြန်မာပြည်ကအခုလောလောဆယ်လူငယ်ရဲလူငယ်ရဲကမှနောက်ချက်ထပ်ပြီးတော့လူအဝေစိတ်ကိုထတ်ကြမှုပဲရှိတယ်အဲ့တော့အားလုံးပဲပြည်သူတွေသူတို့အေးလို့မရဘူးเนาะကျွန်တော်တို့တွေမြန်မာပြည်ရဲ့လက်ရှိအနေအထားမှာဘလို့မှသွေးအေးလို့မရဘူးဒီကောင်တွေကိုကျွန်တော်တို့ရအောင်မောင်းထုတ်မှရမယ်ပလင်ပေါ်ကိုတက်နေတဲ့စစ်ခွေးကိုရအောင်မောင်းချမှရမယ်เนาะဒါတော့အရေးကြီးပါတယ်နောက်တစ်ခုကျွန်တော်တို့အခုသကြံပေါ့ဗျာသကြံနီးလာတကြံနီးလာတဲ့ခါကြတော့အတချို့တွေကလေပုံမှန်ပြန်ဖြစ်နေတရားမဟုတ်အထူးသဖြင့်ကတော့စစ်တပ်ပေါ့ဗျာနော်စစ်တပ်ကဘာလုပ်တယ်လဲဆိုတော့မြန်မာပြည်မှာပဲဗီဒီယိုစစ်မဖြစ်တရားဗီသူတွေကပဲဘာမှတော်လှန်ရေးကြီးကိုဂယုမဆိုင်တော့တရားနော်နောက်တစ်ခါကြတော့အကုန်လုံးပေါ့ဗျာဒီအရကြီးကပြီးသွားတရားမဟုတ်ဗျာနော်အကုန်လုံးလုတ်ဖို့ကြိုးစားလာတယ်အထူးသဖြင့်စစ်တပ်ကစစ်တပ်ကအဲ့ဒါကိုလုတ်ဖို့ကြိုးစားတာသူကဘာတွေနဲ့လုတ်ဖို့ကြိုးစားလာလဲဆိုတော့
ဘုံမာရီခွာထိုင်နေရအခွင့်အရေးသမားတွေဒါတွေကိုသုံးပြီးတော့အထူးသဖြင့်ဆိုလို့ရှိရင်အနုပညာရှင်တွေကိုသုံးပြီးတော့လုပ်ဖို့ကြိုးစားလာတွေ့ရတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဟိုတလောအပေါ့နော်အနုပညာရှင်တွေကိစ္စကိုအနုပညာရှင်ရှင်ပြောတာကိုကျွန်တော်တွေ့လိုက်တယ်ဆိုတော့အထူးသဖြင့်ကတော့ကိုမင်းမော်ကွန်ပြောလိုက်တယ်ပေါ့ဗျာပြောလိုက်တဲ့အခါကျတော့တချို့တကယ်ပြည်သူဘက်တော်သားစစ်စစ်တွေ
干过年家，你比如说，比如说，阿哥有没啥点帮衬呢？老家人来洗脸不？说到身上嘛，哥，就那种你妈比几个，比多少片的了，片的，喏，就那种，啥概念嘛，几几来，嘛贵来嘛，几几来，个吃嘛几，个烟嘛几，啥嘛几，比多少出片的呀嘞？比多少不划片的？喏，你没少看的呀嘞？阿罗你他们有嘛？国里啊，你比如说来家来呢，爸妈被吃的帮衬有，他们有老没说那些，个个立家单的啦，喏，那不过地皮都连人家那个不老几么嘞，喏，啊，我们吃比如别的比如盘看啊的，有几的是的，也要找来也包的是的，有比较家的是的，今天说那些来就那路家的，曼德勒嘛，曼德勒嘛说那些，不比如说你的路家的，喏，像我们来吃比如盘看你啊的，年纪呗。滴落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 ，不话的，别生你的，叫那瑞也找来一些包的，你呐，别生给伢的，不话的，你哪目的？那叫那肉不能漏么嘞？那身上是钱嘞，那身上是钱嘞，米巴谷么米路，当年一月克里谷盘嘞，现在吃一炒那天嘛，喏，第一天说比较对面别看他的，叫那肉找来一些包的去。但是就讲你这都得是的，朝南啊，你比如朝南一级一路攻击，奥尼昂边旁个路边路，再不要问你马背，俺都够着，拉开马背，俺说面上勒马背是比较苗来你的，叫那瑞都也讲你是的，多少人够叫那路，没来家中嘛啦，喏，说了大哥叫那瑞，他的也不路巴的。大家们了，就那罗比族的阿龙个，对伊多阿龙没哑巴不？喏，提多了埃及啊，阿龙的生，就那罗尼玛比族的个，搞玉米老路没哑巴不？喏，小米个路，小泥泥的，搞老尼亚嘛皮巴的，就那大姑来点家去呢。那如果啊，阿姑是亏的个，那没有来那个八六千来说罗，尼玛比族啊，以前多巴比族的，保险牛股跑不落转。喏，不然不跑不了转，做人是什么？喏，就是别人家那个可以照顾，面对不就是啥呢？这个阿罗家别妈毕业，不买别多皮不？喏，一千八的不？喏，阿拉哥这个别家那别的，那不过阿罗都是南疆鬼路子呢不？喏，阿罗照顾来就那路别人干过把的，别妈毕业，那个那个可以照的，多路隆重的地大么好多路。比如讲，可以多阿里嘞，尼玛比嘛，啦啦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 呢，培养普鲁鲁，阿比奥鲁鲁，喏，再小鲁鲁，多阿没吃嘛，好寡不？就那罗哩，那再是那吃哪嘛吧？常年嘛，养没得比如讲，公路啊，光米大树为的路，都不他嘛吧？多阿嘛，不阿哩，白山里的，就那罗也独眼讲的，多少个就那罗得地阿嘛，皮巴嘞？阿罗过阿罗，没生得罗，你罗没哑巴不？大哥，这罗罗哩，第二米罗，他厉害是真嘞，喏，那个那个气多阿罗，这罗罗没配靠不？拉阿罗来干过来，比如嘛嘞，拉嘞，少多阿罗给啥哩？喏，火山边的罗罗，底下洋边的罗罗，火路的罗罗，大庙里来这罗干过来，你妈比几个罗罗在比瑞斯几骗你俩骗的？阿罗骗你的，你妈逼！那别妈骗你的，下来的高内生的，大家不咯？大哥叫张罗的，他厉害家不咯嘞？这叫宝马的跨台的呀，把标子来说了。啊，张罗啊，恁个老的么好不？阿罗标来讲的公路啊，啦啦啦啦的呗。哎，个罗标来，恁个嘛么巴不？阿罗啊，恁个老的么好不？说的讲的公路啊，讲的嘛，我那么细的讲的标了，没他，阿罗高声个过标了。那应该耶稣那个
စာဝင့်နေရအကုန်လုံးကနိုင်ငံရေးပဲအခုမပတ်သက်ချင်လို့မရဘူးစီစဲတက်တယ်စံစဲတက်တယ်ဒေါ်လာမကန်ရဘူးလို့တယ်အဲ့ဒါတွေအကုန်လုံးကနိုင်ငံရေးပဲနိုင်ငံရေးကိုယ်နဲ့မဆိုင်ပါဘူးပြောတဲ့တောင်နေအကုန်လုံးကအုံနောက်ထဲမှာအုံနောက်မရှိလို့အဲ့ဒါကိုကိုကိုအဲ့လိုပဲကျွန်တော်အုံနောက်ထဲမှာအုံနောက်မရှိပါဘူးလို့ပြောလိုက်တာ ਨੇ တူတူပဲ So the Chuaro had General Mababu who I'm a people here. I don't know to go on San Jalum Yabo. No? Take well when they change out of Mabal Jimu. Yalare. No, twin it, Yemiroma. Yalame, a queer jar of Badunia Lugene. Dilo Atari, the Hugoni, San Lu. Majababu. No? Arabule, busy. No? So, not a kua. No? General Ugula, Jorojani era. Chowdaru, we saw no, a belidoma. No? A golo, do they obdini, a belu jarre? Allo jarra, same a gamu. No, ara, same a gamu. But don't say Magam the lace or reca jarro. Sinna jigida. Torema, a bad baby or type well when you are nyaji. Tong need him, a general. A ginger can, Nisa can yet to be a nyaji. No? ညောပြပြကြားနေကြလည်းမြို့ပေါ်မှာတိုက်ပွဲဝင်နေတယ်။နော်ခြေလက်ဒီသားတွေမှာလည်းတိုက်ပွဲဝင်နေတယ်။အဲ့လိုမျိုးပြီးသူပေါင်း ဒီရေးဒီငါတို့နဲ့ဆိုင်တယ်။နော်ငါတို့ပါမရမယ်။ငါတို့လုံးမရမယ်ဆိုပြီးတော့လုံးကြမှာဖြစ်ပါတယ်။အတချို့ကလည်းဘာသာရေးရောင်ရောင်ဘာရောင်ရောင်နဲ့ဆိုတော့အဲ့ဘာသာရေးနဲ့ပတ်သက်ရင်တော့ဗျာဘာသာရေးကောင်းဆောင်တွေပြောကြတာတော့သိကောင်းပါလေ။ဘာသာရေးကောင်းဆောင်တွေကိုဘာသာအလိုက်ဗုဒ္ဓဘာသာဖြစ်ခရစ်ယာန်ဖြစ်ဖြစ်အစ္စလာမ်ဖြစ်ဖြစ်ဟိန္ဒူဖြစ်ဖြစ် ကိုယ့်ရဲ့ဘာသာဝင်တွေကိုမှန်ကန်တဲ့လမ်းညွှန်မှုလမ်းပြမှုတွေပေးကြဖို့လိုပါတယ်အဲ့တော့ကျွန်တော်နောက်တစ်ခုတင်ပြချင်တာအရေးကြီးတဲ့သတင်းချက်လက်ရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ကမ္ဘာအရေးရမှာရောက်နေတဲ့เนาะမြန်မာတွေဒစိုက်တပိုင်းပေါ့ဗျာเนาะတာဝန်ယူမှုတာဝန်ခံမှုနဲ့လောက်တာတွေရှိပါတယ်အဲ့ဒါကဘာလဲဆိုတော့ game changer ဆိုတဲ့ เนาะกบ้าเยอะมายောက်นี่เนี่ยญมาร์ปิดูတွေကအဲ့ဒီ game changer မှာကเนาะအသိပညာရှင်တွေတက်ပညာရှင်တွေပါတယ်เนาะ mission possible เนาะဆိုတော့ mission တစ်ခုကိုအစပြုထားပါတယ်အဲ့ဒါကတော့အထူးသဖြင့်တက်သေးကပေါ့ဗျာเนาะဖျဲသီးတွေဖျဲသီးဖြစ်ချင်တဲ့ကောင်တွေเนาะတို့တို့အတွက်သတင်းစကားပါเนาะမြန်မာပြည်မှာရှိတဲ့စစ်ရာဇဝတ်သား အကျံဘတ်သမားတွေကိုရှင်းလင်းပေးနိုင်မယ်ဆိုရင်စုချင်းကိုထုတ်ထားတယ်ကျွန်တော်ထပ်ပြီးတင်ပြပါမယ်ဖယဲသီးတွေဖယဲသီးဖြစ်ချင်သူတွေပြည်သူရင်ဝင်ကိုခိုလုံမှုစိတ်ကူးနေတဲ့သူတွေတို့တို့အတွက်သတင်းကောင်းရှိတယ်အဲ့ဒါကတော့မြမပြီးမှာစိတ်ရာဇဝတ်သားအကျံဘတ်သမားတွေကို ရှင်းပေးနိုင်မယ်ရှင်းပြီးတော့ပြည်သူရင်ဝင်ကိုခေါ်လုံလာမယ်ဆိုရင်စုတော်ငွေထုတ်ထားပါတယ်တော့ဖျဲသီးတွေဒီသတင်းကိုကြွက်ကြက်ပြက်ပြက်လေးတက်ထဲမှာပြန်ဖြန့်ပေးပါအဲ့ဒါကတော့မင်းအွန်လိုင်းကိုရှင်းပေးနိုင်ရင်စုတော်ငွေအမေရိကန်ဒေါ်လာ $1,000 ရမယ် ဆိုဝင်းတို့နော်တို့ရဲ့နာဆာကအဖွဲ့ဝင်တွေရှင်းပေးနိုင်ရင်တအူးကိုအမေရိကန်ဒေါ်လာ30စီဆိုဝင်းနဲ့နာဆာကအဖွဲ့ဝင်တွေကိုရှင်းပေးနိုင်ရင်တအူးကိုအမေရိကန်ဒေါ်လာ30စီစုတော်ငွေရမယ်ဒါမှမဟုတ်လို့ရှိရင်ဘိုလ်ချုပ်ကြီးတွေဒူးဘိုလ်ချုပ်ကြီးတွေအဆင့်ကိုရှင်းပေးနိုင်ရင်စုတော်ငွေအမေရိကန်ဒေါ်လာ30စီရမယ်
အတော်ကတက်တဲ့ကဖရဲသီးတွေစဉ်းစားပါမင်းတို့ပြည်သူရင်ငွေကိုခိုးလုံးမယ်ဆိုရင်ကြိုတင်ပြင်ဆင်ပါလမ်းပြီးတော့ပြည်သူရင်ငွေတို့ NUG အစိုးရတို့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေစက်သွဲပါဒီမင်းအောင်လိုင်တို့ကိုရှင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့စက်သွဲခြင်းကျွန်တော်လည်းစက်သွဲလို့ရပါတယ်เนาะအချိန်မြေးစက်သွဲပါNow Facebook မှာဆိုလို့ရှိရင်လည်း game changer ဆိုတဲ့ page ရှိပါတယ်။တော့ကျွန်တော်မကြခင်မှာလည်းပြန် share ပေးပါမယ်။အဲ့ဒီကိုလည်းဓာတ်ရိုက်ဆက်သွယ်ပါ။ဆက်သွယ်ပြီးတော့ကျွန်တော်တို့ကိုအကျိုးအကြောင်းပြောလို့ရပါတယ်။ကျွန်တော်ထပ်ပြီးကြေညာပါမယ်။ Main online ကိုရှင်းပေးနိုင်ရင် American Dollar သသန်း So we need NASA ကအဖွဲ့ဝင်တွေကိုရှင်းပေးနိုင်ရင် American Dollar သသိန်းစီ။တို့ရဲ့စစ်ခွေးတက်ထဲကဘူဂျုတ်ကြီးဒူဘိုဂျုတ်ကြီးအစ်စ်နေကိုရှင်းပေးနိုင်ရင်အမေရိကန်ဒေါ်လာသသိန်းစီနော်ဒါမှမဟုတ်ရှင်ဒိုင်းမူတွေတက်မမူတွေကိုရှင်းပေးနိုင်ရင်အမေရိကန်ဒေါ်လာသပေါင်းစီဒိုင်းမူတွေတက်မမူတွေရှင်းပေးနိုင်ရင်အမေရိကန်ဒေါ်လာသပေါင်းစီနော်ဆိုတော့အမေရိကန်ဒေါ်လာသပေါင်းဆိုတော့အခုဒေါ်လာဈေးကထားပါတော့ခမန်းကြီးပေါ့နော်ခမန်းကြီးကဒေါ်လာကိုဘယ်လောက်ရှိလဲဗျအဲအခုအမေရိကန်ဒေါ်လာမြန်မာဘယ်ဈေးပေါက်နေလဲမသိဘူးဗျနော်ဆိုတော့2000ထားပါတော့ဗျနော်2000ဆိုတော့1000ဆိုလို့ရှိရင်300ပေါ့နော်အဲ့တော့ဒိုင်းမှုတွေတက်မှမှုတွေရှင်းပေးနိုင်မယ်ဆိုတယောက်ကိုရှင်းပေးနိုင်ရင်300ရမယ်နော်ဟုတ်လားဗျတော့ကျွန်တော်နည်းနည်းတော့ပြောပြပါအခုလောလောဆယ်ဒေါ်လာပဲဈေးပေါက်လည်းမသိဘူးเนาะတရင်မှုတကောင်စီကိုရှင်းပေးနိုင်ရင်တရင်မှုတကောင်စီကိုရှင်းပေးနိုင်လို့ရှိရင်ဟုတ်ကဲ့ကျေးဇူးပါဗျရှင်းပေးနိုင်ရင်တရင်မှုတကောင်ကိုရှင်းပေးနိုင်ရင်အမေရိကန်ဒေါ်လာ1000စီရမယ်เนาะတရင်သားလက်နက်ကိုင်တပ်ဖွဲ့တွေရှင်းပေးလဲရမယ်ဘဒူရှင်းပေးရှင်းပေးဗျဖယဲသီးရှင်းရှင်းဘဒူကပဲရှင်းရှင်းเนาะဇာရှိလို့ရှိရင်ရှင်းပါစားရှိလို့ရှင်းပေးနိုင်ရင်အခုနကပြောထားတဲ့ကြေညာထားတဲ့စုချင်းငွေတကယ်ကိုပေးမှာဖြစ်ပါတယ်အဲ့တော့တရင်မှုတကောင်ဒေါ်လာ1000တရင်မှုတကောင်ဒေါ်လာ1000တရင်မှုတကောင်ဒေါ်လာ1000ကဒါအမြင့်ဆုံးပေးထားတာတရင်မှုတကောင်ရဲ့တံမှုကအဲ့လောက်ပဲရှိတယ်ဒါကြောင့်အများကြီးပို့ပေးထားတာနော်သူတို့တွေရှင်းသားမှာသိရင်ခွေးသေးဝက်သေးသေးတာနော်မစင်နှင်းတဲ့ကိုစောင့်ကန်ချထားပြီးတော့သေးတာနော်သင်ကြိုင်းမှာအဝိနဲ့အိတ်ကြီးနဲ့ပလတ်စတစ်အိတ်နဲ့ကြီးနဲ့ပြစ်ပြီးတော့ပေးတာနော်အဲ့လိုမျိုးပေးတာအဲ့တော့ကိုဒေါ်လာ1000ပေးထားတဲ့ဆိုတာကအများကြီးပေးထားတာအဲ့တော့ရှေ့တန်းထွက်ရမယ်စစ်ခွေးတွေမင်းတို့တွေစိတ်ကူးမလွင်နဲ့နောက်ကြည့်ဆိုတာကနော်ရှေ့တန်းမှာအများတန်းပြီးနောက်ကြည့်တွေများများလှန်လှန်လေးပွင့်မှုလို့ပြီးအဲ့တော့မင်းတို့ကိုလူဘွားဝါထားတဲ့တရင်မှုဆိုတဲ့ကောင်လေနော်မင်းတို့မတရားခေါင်းမုတ်ဖြတ်ပြီးတော့ဂုတ်သွေးဆုပ်နေတဲ့ဓမ္မမှုဆိုတဲ့ကောင်းလေအဲ့ဒီခွေးမသားတွေကိုမင်းတို့တွေနောက်ကြည့်နဲ့ရှင်းပေးလိုက်မယ်ဆိုရင်အထောက်ထားတော့ပါအောင်ပါပေါ့တိုင်မှုတကောင်ရှင်းရင်ဒေါ်လာ1000ရမယ်တိုင်မှုသုံးမှုဓမ္မမှုတကောင်ရှင်းရင်အမေရိကန်ဒေါ်လာ1000စီရမယ်ဓမ္မမလို့ရှင်းရင်အခုလောလောဆယ်ဘိုလ်ချုပ်ကြီးတွေဒူးဘိုလ်ချုပ်ကြီးတွေရဲ့အနာမှာနော်PS လုံးနေတဲ့ကောင်ပဲဖြစ်ဖြစ် body guard လုံးနေတဲ့ကောင်ပဲဖြစ်ဖြစ် special force ကကောင်ပဲဖြစ်ဖြစ်မင်းတို့တွေစိတ်ကူးမလွင်နဲ့ American dollar 3000စီရမယ်ဘိုလ်ချုပ်ကြီးတကောင် American dollar 3000ဒုဘိုလ်ချုပ်ကြီးတကောင် American dollar 3000 so when NASA ကအပွဲဝင်နေ American dollar 3000စီမင်းအောင်လိုက်မအားလားတသန်းပေးမယ်အဲ့တော့ဘဒူမဆိုးဇာရှိလို့တကယ်လောက်နိုင်မယ်ဆိုရင်အထောက်ထားတာပြတကယ်ပေးမှာဖြစ်ပါတယ်ဆိုပြီးတော့ကျွန်တော်တို့ဒီ game changer ကနေပြီးတော့ကျွန်တော်တို့သိရပါတယ် game changer ဆိုတာကတော့ကဘာရဲရဲမှာရှိတဲ့เนาะအမီးမဖော်လို့သောအသိပညာရှင်အတတ်ပညာရှင်တွေနဲ့စုပေါင်းပြီးတော့လှုပ်ဆောင်နေတဲ့မြမာတွေဖြစ်ပါတယ်အဲ့တော့ဆက်သွယ်လို့ရပါတယ်အတိအကျသေချာပေးမယ်အဲ့တော့ဒီအချိန်ခါသည်တော့တက်ထဲမှာရှိတဲ့စစ်ခွေးတွေအချိန်ခါကောင်းပါမင်းတို့စဉ်းစား
No, NUG Asoya le minu lemian ni tay la ge me so lo shin su che thauk thar de. Lemian ni yan yin ni phat cha be me so yin phaw khwe be me so le su che thauk thar de. No, ara ni tay la ge me so yin le su che thauk thar de. Minu kwa tat thae o minu win ne so da ga na pai me shi de. Minu ngat lo ye akhwin yi lo chin lo ye na pai me shi de. Adam, we don't lose any queen yigua. We don't go lazy, leader Malone. Ladari, no? Ladari, we don't lose any queen yigua. A goo, like a young one. No? And you just royale, lean any hain, if they lamezoe, tola ugua, minugua, to make a dolan nothingua, mino yamua. No? Pacuepia sipimezoe, let dola don't thingua. No, a goo pidure. No game changers or a pidure goranga. Mino ye gangji re ma ala ko shin pe nai dola ta tan mino di a chain kha ma ma mino di a khwin ye ko let sok lak kai ma sok kai lo shin mino khwin ye gangji re lut daw me a do shin den thwa me so yin thwa ba a do mino ye tat yin mu so de gang di shin nge tat ma mu so de gang di shin nge a ra le ko do a thauk tha le do yu ge mino ko dai shin shin mi Atau dah le juga, kalau ma, sabu apa? Sujud ke ubi me. No, tapi muda kau dolar tahu ya me. Atau mana apa? Tetapi ma, tapi muda kau Amerika dolar tahu. Tak kau muda kau orang Amerika dolar dia lau dor dia apa? No? Yang tak kau muda sura kau ni sih le Amerika dolar dia lau dor ya ma apa? Dah lor sabu biro minyak jibo, no? So lo, alam me dia cai ma. จะเทียกกันนี่เนาะพี่เอ็ดที่พี่เอ็ดที่พี่จะเนี่ยกันพี่เนาะปีดูยังไงกูมีอะไรสักคนหรือเปล่าดูเป็นเลือดกันกันนี่ยีเลือดกันกันนี่เนาะไม่รู้เลยสักกูไม่รู้เนี่ยไม่รู้ตั้งแต่เราโกงเด็กกันจีเด็กกันไม่รู้กูไปยังกี่ครั้งแล้วล่ะลูบ้าว่าล่ะเนาะไม่รู้ดีใจมาดีกว่าเยอะกูมีอะไรสักการณ์มีอะไรลูกอ่ะไม่เช่นเช่นเลยเนาะ ปีดูเรื่องนี้เนี่ยเลยมีดูมาสู้เช่นไรนู้นเสียงเก่งเช่นจ้าก้าที่สุดเจ๋งเว้ยสุดองค์กูเป็นมาพิเศษสุดบิดอ่ะจันทร์รู้สงสารติชยาบาร์เองแต่จำรู้อารมณ์เองจอยจงตุลุเชนุยาบาร์เองเนาะจอยจงตุลุเชนุยาบาร์เองสำหรับจันทร์รู้ปีดูเรื่องนี้เนี่ยก้าเนาะจันทร์รู้เบื่อจีน่าก้าสิทธิ์ก้าบอลลูนี่เนี่ยอายุร้อยบุจ้าจ้าจันทร์รู้อายุร้อยตัวลูกมันพี่บ่าว เนาะจันทร์รุ่งเอ๋ออุดิเจ็บเช่นเดียวจันทร์รุ่งเส้นมันเนี่ยเฟดเรดดิโมกราซีบีรังสุจีตีทางบอลออกด้วยอาลงเบอาลงเบอาลงเบเนาะจันทร์รุ่งมันไม่มาดูเสียสับอยู่เคียงลังกูจันทร์รุ่งเอ๋อชาวนามาพี่บาร์เองแต่เบี้ยงกูจันทร์รุ่งปีบ้ามันสูงเช่นเลยโปรเจกต์บอลเนาะที่ประเทศญี่ปุ่นดูดังกิจการเลยลงในจ่าเลยเนาะสำหรับจันทร์รุ่งเอ๋อ ตัวเสียชีเดลังกูจันทร์รุ่งอาลงตัวนี้จ้าเลยลงนี้จ้าเลยสำหรับปีดูเรนี่เนี่ยก็เลยจันทร์รุ่งสั่งละปีดูเสียหงมีปีดูปูบังปาวิมาลูกสาวมาลูกจันทร์รุ่งนี่เนี่ยเต็มใจจริงเลยเนาะจันทร์รุ่งลูกสาวมายามาพี่บาร์เลยจันทร์รุ่งลงวันลงวันกูตัวอีตัวลูกมียาบูจันทร์รุ่งสั่งตั้งบุรีส่งสั่งบุรีก็รู้ลามาเบ้ตัวตัวเลยจันทร์รุ่งก็มันไม่มาตัวเมเน่จันทร์รุ่งเสียสัตว์มาพี่บาร์เลย สุบังสวยอันนี้ตัวจ้ามาพี่บาร์เลยถ้ากูจันทร์รุ่งนี่เต็มใจจริงเลยสำหรับจันทร์รุ่งปีดูเรื่องอารมณ์ก็ชอบปีดูเรื่องนี้แหละเฮ้ลูกไม่อารมณ์ไม่เฉยเลยไม่เข้าใจกูจันทร์รุ่งใจเป๋ขอแต่จ้าเนี่ยกงลงก็เฮ้สวยถ้าสวยปีดูชอบปีดับเช่นนี้ยามเองปีดูเรื่องสิ่งกูอยากปีดับเช่นนี้ยามเองเพื่อตัวเรื่องเช่นกูลูเรื่องสุรากูจันทร์รุ่งนี่เต็มใจจริงมาเลยสำหรับจันทร์รุ่งเรื่องอารมณ์ สั่งแล้วพี่รู้ชิดจะจำไหมจันทร์ดีเนี่ยเป็นยังไงดีกว่าเดรียสก้าก้ารู้แต่เท่ากับพี่เอ็ดดี้สิควรีสั่งแล้วได้ตัวเราดีกว่าส่วนเราจะนั่งจันทร์รู้เองที่เอาไว้สวยพี่เด็กอันนี้ดีกว่าทุกท่านเลยเจนยาเจ็บเอเบล่าคนนี้เนี่ยนี่ส่วนเนี่ยทุกท่านเลยเลี้ยงยานี่พี่สิบปีนายลูกเสียอเมริกันดอลลาร์บล็อกเนาะแต่ละปีบล็อกปีตุยงเงินคนละบล็อกสูบีดอ่ะคุยยี่หรือปีท่านเลย อ่ะเราดีใจมาดีคุยยี่กูจันทร์รู้เลยแล้วลูกค้าลงไม่ยากบุ๋นเนาะสิคุยเลยพยายามดีดีบุ๋นเลย
Dadi Australia Nanganga or Sigale Pisa Bini. I don't di quango let look calo meyabu. No dago biogene. Dabi and Bidure Goranga. Bidure Goranga. That's where we twama bare. Okay, Jesu Tinebia. Allo Bidure Shirole. Di diwega. Nango Nima Pidesura, General Yongi. No. Kaba Yeko Yongi. Nyama Pipinashin, Dabi Jashin, and a Puezidare. Game Jinja Gale. No. Me online go shimbin, I am regan to love the dan. Me online go shimbin, I am regan to love the dan. So when a Nazaga appear when they go shipping and the Ugo American dollar the daisy. So when a Nazaga appear when they go shipping and American dollar the daisy. No? Bojo Gide, do Bojo Gide, a single shipping and American dollar the daisy. So not have your mame. Bojo Gide, do Bojo Gide, a single shipping and American dollar the daisy. Dime Mure, Dama Mure, Shimbin, I am American dollar the bouncy. Dime Mure, Dama Mure, Shimbin, I am American dollar the bouncy. Dayemu de Gong, Shin, I am American dollar the town. Dayemu de Gong, American dollar the town. Adoga, not that I pay a bee. Meno, dear Quego, Leno Macamane. She rango, Minian Duabu, Sudan. Biloshi, Meno, Nauchio, Lola, Lola be a Tautalio, you get. B, Debugger, B, Dushima Labio, Lenetta, and Yanka, a laneway. No, a laneway, Meno Loya de Mara, Meno D, a laneway. Addie Sujan will let you, or Silet Bois. No, Allo Locheni, Meno Arlo a Dwap. Meno Arlo a Dwap. Pay every sick waiting, Meno Dog Johnny. Tashui old teller agu miare game chede. Ero dago se gumaluene. Lokja, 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 lokja. No, tatea gauni. Ero, a quee lojelo. No, quee dadamigo, tatego, tere. A quee the ma mi body. No, camiaro le dudue. Go dadamigo, go pure. No, minia lokai. No, minia lokai. No, say gumalone. E arama meno gauni di a quen a yego. Lalo kame so ye no. Biduga a pyok taima pchete. Tui dreama, suinu is yamashibu. Biduga yam taima pchete. Shema pcheme. Da bingo. Sik ko yole dinkama pchete. Tongjama le pchete. Da jamalo longwa di a quen yego. Di quen yego longwa. Lalo makane. Lalo makane. No, lalo makane. Dago amia sokaima. Dago diga biojamare. No, alo me, bidure. Jonoro, she's up your chitajame. No, naya dawen tambo a bit. Genetia. No, alumu, say dadine. The cable genetic. No, guna solojele. Jonor biduava. Dazo be trouble a bit, so bido. Biojare. No, now malay solojele bibani, you know, naya dawen tani barine. We have been a power anybody. Ho gave ya, no, General Bidure, Loma Buim Edo Abu. D. Dagwego, General Sabides on it, so D. Dime, nine out dime. Go done like the loud Taniagani, Kuni Bambo, Benibari, eh? Ho gave ya, no, Jesuja. Paduma Medine, ya, General Gogu, go did it. Golibia, go did it, no, General Gogu, Nyalumiabu. General, go down and go you be up, but Uma Kaisiamalu. A PD type A song that I go, Nadu, Nuejami, Sure die. Takego, a song that I go, General. Noyam, a Jirobu, oh, yeah. No, Soro, Arabu, General. Lokjabu, Nure, General Buba Miro, Sanga Jame. No, Soro, General Tapido, Jenya Bame. May I go Shinai and America don't love the da. So in a Nasaka, when they Shinai and America don't love the daisy. No, Bojoji, Dubojoji, Sene, so America don't love the daisy. Daimu dama mure, megan dola the bouncy. Daimu de gong, megan dola the town, yame a queen yegu. Sick query go, pay a video. Lalo macamene, a mea, soka, you know. Bidu yingu, koloma. No, tashri old talame, a queen yegu. Lalo macamanelo. Dimjat dek dub yoso in it. No so layabare. A year of a mocha, uncle army.